အားလုံးမင်္ဂလာပါ UK Manchester ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တဲ့အားလုံးမင်္ဂလာပါ Manchester United အသင်းကအခုပြီးခဲ့တဲ့ International Break မှာသူတို့ကစားမ3ယောက် injury ဖြစ်တယ်အဲ့3ယောက်ဖြစ်တာကအားလုံးသိထားပြီးသားဒီ Rasmus Hojlund ရဲ့ဒီ Sofyan Amrabat နဲ့ Carlo Casemiro 3ယောက်ပဲဖြစ်တယ် Brazil ရဲ့လေ့ကျင့်ကွင်းပေါ်လေ Brazil အသင်းမှာပထမပွဲစဉ်တည်းက Casemiro က injury နဲ့ concern ဖြစ်တယ်ဒါပေမဲ့ Uruguay နဲ့ပွဲမှာဆက်ကန်ခဲ့တယ်ဒါပေမဲ့အခုလက်ရှိမှာManchester United အသင်းကိုပြန်လာဖို့အတွက် Brazil မှာပဲကုသနေတဲ့အတွက် Casemiro က Sheffield United နဲ့ပွဲကိုတေချာပေါက်လွှဲမဲ့အကြောင်းကိုအတည်ပြုလိုက်ပြီဆိုတော့အခုလက်ရှိမှာ Man United အသင်းမှာဒါသူရဲ့အဓိကကစားမ Casemiro ကအသေးစားဒဏ်ရာရလို့ Brazil မှာနေပြီးတော့စေကူတာမှုပြုလုပ်နေတယ်ဒါသူက Sheffield မှာပွဲကိုလွှဲချော်မှာဖြစ်လို့အဲ Sheffield United ပွဲအပြီးမှာပဲသူတကြောပြန်လာမယ်ဆိုတော့သူက Manchester City နဲ့ပွဲကို ready ဖြစ်ဖို့အတွက်ဒါစောင့်မြင်နေတဲ့သဘောဖြစ်သွားတယ်ဒီနေရာမှာ Brazil သင်းကဒီ Casemiro ရဲ့အနေနဲ့ပတ်သက်လို့ကြီးညာပြီးတဲ့အချိန်မှာ Denmark မှာ injury နဲ့ငယ်ဖြစ်ခဲ့တဲ့ Rasmus Hojlund ကို Manchester United ကကြံ့ခိုင်မှုပြည့်မပြည့်စောင့်ကြည့်လည်းရှိတယ် Rasmus Hojlund ရဲ့ကြံ့ခိုင်မှုအခြေအနေကိုကြည့်လို့ Morocco အသင်းကလည်းနှုတ်ထွက်သွားတဲ့ Sofyan Amrabat ရဲ့အနေထားလည်းကြည့်နေတယ်ဆိုတော့အသင်းရဲ့လေ့ကျင့်ကအစီအစဉ်မှာ Sofyan Amrabat ရော Rasmus Hojlund ရောနှစ်ယောက်လုံးပါတယ်ဒါပေမဲ့ပြဿနာကအိုက်ပွဲစဉ်ဒီမှာဟိုကစားခဲ့တဲ့အနေထားရောနောက်တစ်ခုကပါဝင်သည့်တိုင်အောင်သူတို့ရဲ့ကြံ့ခိုင်မှုဟာလုံလောက်တဲ့အခြေအနေမျိုးရှိပါမလားလို့ Man United ကစိုးရိမ်နေရှိတယ်ဒါပေမဲ့လေ့ကျင့်ကအစီအစဉ်ပါထားတဲ့အတွက်ကြောင့် United ကတော့ပါဝင်ကစားနိုင်ဖို့အခွင့်အရေးရှိတယ်လို့ဆိုထားတယ်ဒီနေရာမှာသူတို့အစောပိုင်းတည်းက Lucio တို့ Tyler Marasia တို့ injury ဖြစ်လို့ခေါ်ထားတဲ့ဆာဂျီယိုရက်ဂီလောင်ကအခုပြန်ကောင်းလာပြီဆိုတော့ရက်ဂီလောင်ကပြန်ကောင်းလာတယ်သူကလည်းဘန်လီကိုနိုင်ရရှိခဲ့တဲ့ပွဲမှာရရှိသွားတဲ့ဒဏ်ရာကြောင့်နောက်ပိုင်းပွဲစဉ်တွေလွဲချော်ထားတော့သူကလည်းအခုမှရက်ဂီလောင်ကလေ့ကျင့်ကပြန်ဆင်းနေပြီဘူးလောလောဆယ် United ဘက်ကရက်ဂီလောင်ပါမပါသူတို့ဘက်ကအတိအကျမသိဘူးဆိုတော့နိုင်ငံတကာပွဲပြီးမတိုင်ခင်တည်းက injury ဖြစ်နေတဲ့ကစားမတစ်ယောက်ရှိသေးတယ်အဲ့အချိန်မှာ Manchester United မှာအခါ Rafael Varane ကအစောပိုင်းတည်းကဒီနိုင်ငံတော်ပွဲမတိုင်ခင်တည်းက injury ဖြစ်တယ်သူကတော့ပြင်သစ်လေမင်းစင်းတင်းကနားသွားပြီလေကဘာပလာပြီးတဲ့နားသွားအချိန်မှာ Varane ကတော့အခု report တွေရပြန်ပါမယ်ဆိုတဲ့အတွက်ကြောင့် Rafael Varane ကအခုခံစစ်ပိုင်းမှာ Victor Lindelof နဲ့တေချာပေါက်ပြန်တွဲနိုင်တယ်ဒီနေရာမှာ Harry Maguire ကခံစစ်ပိုင်းအတွက်ပြဿနာမရှိပေမဲ့ပြဿနာရှိတာက Juni Ivan ပေါ့လေမြောက်အိုင်လန်နဲ့တွားကန်တဲ့ပွဲမှာသူလက်အသေးစားဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားတယ်။ဒါပေမဲ့အခုလောလောဆယ်မှာ Manchester United အသေးမှာတော့အခုဒီရာသီအစတွေကဒဏ်ရာရသွားတဲ့ Kobe Mainoo ဆိုတဲ့လူငယ်ကစားမကတတ်တာလာပြီးဖြစ်ပြီးတော့မကြမီ United ပွဲစဉ်တွေကိုပြန်ပါထောက်နိုင်တယ်လို့ဆိုထားတယ်။ဆိုတော့ဒီတစ်ပတ် Sheffield United နဲ့ကံမဲ့ပွဲပေါ့လေ Man United ကဒေသစံတော်ချိန်ည၈နာရီမြန်မာစံတော်ချိန်နံနက်၁နာရီခွဲမှာကံမဲ့အိုက်စနီနေ့နောက်ကျတဲ့ပွဲပေါ့လေကျွန်တော်မြန်မာနိုင်ငံမှာဆိုရင်တော့တနင်္ဂနွေနေ့မနက်၁နာရီခွဲပေါ့လေအဲ့အချိန်မှာသူတို့ရဲ့အဓိကကစားသမားတွေက Lucio တေချာပေါက်လွှဲမယ်၊ Marasia တေချာပေါက်လွှဲမယ်၊ Martinez တေချာပေါက်လွှဲမယ်၊ Aaron Wan-Bissaka တေချာပေါက်လွှဲမယ်၊ Ahmed Diallo Carlo Casemiro တို့တေချာပေါက်လွှဲချော်မှာဖြစ်ကြောင်းအတည်ပြုထားပြီးတော့ခုနကစားသမားတွေကတော့အားလုံး 50-50 ပုံစံမျိုးရှိနေတယ်ဒါကတော့ Manchester United အသင်းရဲ့ပြဿနာပေါ့လေအခုလက်ရှိမှာ injury ကသူတို့အတွက်တကယ်ကိုအဓိကပြဿနာဖြစ်တယ် Eric Ten Hag ကိုယ်တိုင်အခုနီးပြရဲ့အနေထားကဘာဖြစ်နေလဲဆိုတော့ပိုက်ရှင်ပြောင်းလဲနေကြမှာဘာတွေဖြစ်မလဲသူဘာမှမသိဘူးဆိုတော့သူ့ဘက်ကအခုပြဿနာတွေက injury ကတောင်းလျှောက်ရသွားတဲ့ဒဏ်ရာတွေကလည်းအခုဒီ Tyler Marasia ဆိုစဖြစ်တော့ခဏလေးပဲဖြစ်တာအခုဆိုကြားလာပြီဒီ Lucio လည်းကြားလာပြီအဲ့တချိန်တည်းမှာပဲကျွန်တော်တို့အခုအစောပိုင်းတည်းကဖြစ်ထားတဲ့ကအောင်ဝပစာကဆိုဖြစ်သွားတာရိုးရိုးစင်ပယ်လေးဒါပေမဲ့အခုနှစ်လနားရတယ်ဆိုတော့ဒါပြတ်တာတွေက United အတွက်တကယ့်ကိုခေါင်းခဲစရာဖြစ်တဲ့အချိန်မှာအခု latest figure မှာ Carlo Casemiro ပါထပ်ပြီးလွှဲချော်ပြီးတော့ Rasmus Hojlund တို့ Amrabat တို့ကတော့ပြန်ပါဖို့များတယ်ဒါဆိုသူတို့ကနှုတ်ထွက်သွားတာလို့ပါလို့ပေါ့လေအဲ့လောက်ပဲရှိလာအရင်ဆူဆူဝါမဖြစ်တဲ့အခြေအနေပေါ့လေဆိုတော့အဓိက Rafael Varane ပြန်လာတယ်ဆိုတဲ့အတွက်ကတော့ Man United အတွက်တင်းကောင်းတစ်ခုဖြစ်ပြီးတော့အခုလက်ရှိအနေအထားအရသူတို့ရဲ့ပရီးမီယာလိပွဲစဉ်ပေါ့လေမန်စီးတီးနဲ့မန်ချက်စတာဒါဘီမတိုင်ခင်မှာသူတို့ဘက်က fit ဖြစ်နေဖို့အတွက်အစွမ်းကုန်မျှော်လင့်နေဆက်ဖြစ်တယ်ဒါကတော့ United ရဲ့ latest ပါ Casemiro out Amrabat နဲ့ Rasmus Hojlund 50-50 ဖြစ်ပြီးတော့တစ်ဖက်ကတော့ Rafael Varane ပြန်လာမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်